ICJ အမှုထပ်မံရွှေ့ဆိုင်းခံရမှုနိုင်ငံတကာတရားရုံးချုပ် ICJ မှဂမ်ဘီယာမှတရားလိုပြုလုပ်ရေးဆွဲဆိုထားသောမြန်မာစစ်တပ်ရဲ့လူမျိုးတုံးတပ်ဖြတ်မှုအတွက်တရားခွင်ကိုမေလ24ရက်နေ့မှဩဂတ်လ24ရက်နေ့ထိရွှေ့ဆိုင်းပေးလိုက်ပြီဖြစ်ပါတယ်။ထို့ကဲ့သို့ရွှေ့ဆိုင်းပေးခြင်းဟာစစ်အာဏာသိမ်းအဖွဲ့ဘက်မှအမှုကိုခုခံချေပါဖို့လုံလောက်တဲ့တပ်တွေအထောက်အထားများစုဆောင်းရန်အချိန်မလုံလောက်ဟူသောအကြောင်းအဖျားချက်ကိုလိုက်ရောပေးခဲ့ခြင်းပဲဖြစ်ပါတယ်။စစ်အာဏာသိမ်းအဖွဲ့မှထို့သို့အချိန်ဆွဲပြီးကမ္ဘာအာရုံစိုက်မှုရောနေသွားအောင်အချိန်ဆွဲသည့်နည်းပြဟာကိုပြောင်ပြောင်တင်းတင်းကျင့်သုံးနေမှုသည်အောင်မြင်သွားခဲ့ပြီဖြစ်တော်လဲ၎င်းတို့အတွက်တရားမျှတမှုရရှိရန်ကမ္ဘာကြီးကဆောင်ကျဉ်းပေးလိုက်မယ်ဆိုတဲ့မျှော်လင့်ချက်များတဖြည်းဖြည်းမှိမ့်မိန်သွားခဲ့ပြီဖြစ်ပါတယ်ရိုဟင်ဂျာတို့အားလူမျိုးတန့်စင်ရေးစစ်ဆင်မှုကြောင့်နေရက်ကိုဆုံးခွာထွက်ပြေးခဲ့သည်မှာ6နှစ်ထဲဝင်ရောက်လာခဲ့ပြီဖြစ်ပါတယ်ထို့အရေအတွက်ဂမ်ဘီယာမှဥဆောင်ဦးရပြုတ်က2009ခုနှစ်နိုဝင်ဘာလတွင်ဟိတ်ရှိကမ္ဘာတရားရုံးချုပ်သို့ဦးထိုက်လျှောက်ထားတရားဆွဲဆိုခဲ့ခြင်းဖြစ်ပါတယ်။ထို့မှုအတွက်ကနေဒါနှင့်နယ်သာလန်မှပါဝင်မယ်လို့ထုတ်ဖော်ပြောဆိုခဲ့ပြီးအမေရိကန်မှဗန်ဒါရေးအရာပံ့ပိုးကူညီသွားမယ်လို့ဆိုပါတယ်။သို့သောထိုအရေးကိုတိုက်ရိုက်နှင်နာခဲ့ရသည့်ဘင်္ဂလားဒေ့ရှ်ကတော့ထောက်ခံမှုပေးခဲ့တော်လဲအမှုမှဘေးထွက်ရပ်ကြည်နေခဲ့တာကိုတွေ့ရပါတယ်။စစ်အာဏာသိမ်းအဖွဲ့၏ခြေပါလျှောက်လိုက်ရမည့်အချိန်ကို AB24 မှ May 24သို့ရွှေ့ပေးခဲ့ရမှာယခုဒုတိယအကြိမ်မြောက်ထပ်မံရွှေ့ဆိုင်းပေးလိုက်ခြင်းလည်းဖြစ်ပါတယ်။အမှုစတင်ပြီးနောက်မှာ ICJ မှအပြည့်အစုံဆုံးဖြတ်ချက်မချရသေးမီယာယီလိုက်နာရမည့်အစီအစဉ်များအဖြစ်ထိုကဲ့သို့ထပ်မံမဖြစ်ပွားရင်လည်းရိုဟင်ဂျာများအားအကာအကွယ်ပေးရန်တတ်မှတ်ပေးလာခဲ့ပါတယ်ဆက်အာဏာသိမ်းအဖွဲ့မှ၎င်းတို့ခြေပါလျှောက်လဲချက်မှာထည့်ပြုတ်၍ရသည့်ဆိုအုံများဖြစ်အောင်ရိုဟင်ဂျာများပြန်လည်လက်ခံရေးလုပ်ငန်းများဟန်ပြစတင်လာနေပြီဖြစ်ပါတယ်ဆက်အာဏာသိမ်းအဖွဲ့သည်၎င်းတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုများကကြောသားရင်သာခွဲခြားမှုရှိရိုဝင်ဂျာများသာပြစ်မှတ်ထားခြင်းမဟုတ်သည်ကိုပြသသည့်အနေဖြင့်နိုင်ငံတော်ရှိမြန်မာပြည်သူများကိုရရက်ဆက်ဆက်ပြုကျင့်နေပြီဖြစ်ပါတယ်။သို့သောမြန်မာပြည်သူများအဖို့ကပုန်းခိုစရာဟူ၍ဒေါက်တောင်များသာရှိတဲ့အတွက်ရိုဝင်ဂျာများနဲ့စာလျင်ကံမကောင်းအကြောင်းမလားလို့ဆိုရမှာသာဖြစ်ပါတယ်။တစ်ဖက်မှာလည်း ICJ ရဲ့တရားခွင်ဆိုသည့်အပေါ်လည်းယုံကြည်ကိုးစားမှုယော်နဲ့ကြာဆင်းသွားခဲ့ပြီဖြစ်ပါတယ်။ယခုလိုရွှေဆိုင်ခံရခြင်းသည်စစ်တပ်သည်၎င်းတို့အဖို့လှုပ်ချင်တာဆက်လုပ်ခွင့်ရသွားပြီးမြည်သူကတရားစွဲလာသည်ဖြစ်စေနီလန်ပေါင်းဆောင်ဖြင့်အချိန်ဆွဲ၍ရနိုင်သည်ဟုယူဆချက်ခိုင်မာသွားပြီဖြစ်၍ရိုဟင်ဂျာများအတွက်သာမကမြန်မာပြည်သူများအတွက်ပါနစ်နာသွားခဲ့ရပြီဖြစ်ပါတယ်။လက်ရှိအာဆီယံအပါအဝင်နိုင်ငံတကာ၏ယက်တီချက်သည်မြန်မာပြည်သူများရဲ့ရေးကိုဖြည့်ရှင်းရန်ထက်စစ်အာဏာသိမ်းအဖွဲ့ကို၎င်းတို့လက်ခံနိုင်လောက်သည့်အတိုင်းအတာထိလမ်းကြောင်းပြောင်းလာရန်နီလန်ပေါင်းဆောင်တုံ့၍တက်မှတ်နေခြင်းပဲဖြစ်ပါတယ်။ပြည်သူများရဲ့ဆန္ဒမပါဘဲမြည်သူများအုပ်ချုပ်ရေးမရဆိုသည်ကိုလက်ခံဖို့ခက်ခဲနေကြပါတယ်။မြန်မာပြည်သူများကမိမိတို့အပေါ်နိုင်ထက်စီနေအုပ်ချုပ်နေပြီးရှေ့လျှောက်လဲ၎င်းတို့ရှိနေသည်၍မြည်သူများလူတစ်လုံးသူတစ်လုံးအဖြစ်နေခွင့်ရတော့မည်မဟုတ်ဆိုသည်ကိုတည်ထားပြီးဖြစ်၍အတပ်ပေါင်းများစွာရင်း၍တွန်းလှန်တိုက်ထုတ်နေကြခြင်းဖြစ်ပါတယ်။နိုင်ငံတကာနဲ့အာဆီယံအနေဖြင့်ပြည်သူများအားမျှော်လင့်ချက်အမှားများပေးရန်စိတ်မကိုပဲ၎င်းတို့ရဲ့စိတ်ရင်းကိုတည်တာအောင်ပြသပေးနေခြင်းကပင်မိမိကိုမိမိသားအားကိုးရမည်ဟုသောယုံကြည်ချက်ခိုင်မာအောင်လုပ်ပေးနေခြင်းအဖြစ်အစိုးရကအကောင်းလိုသာဆိုရမှာဖြစ်ပါတယ်။